Poi là con la nuova Oh, tiende mal y ve allí, señor. Duy mal, dice. ¿Qué? Claro, maline. Curia va bien. Ama cale, corti va bien. No sé, fuba, ama le dejaré mi agua. A ver, en el lío, saúl, ya. Así envió a los chibis, va. Yo no me sabe, ya, ya me sigo. Buen rura, ma. Curia con el cone, ya, no, así me jodí. Ahora pide rojo de macaña. ไปก็ญาเบ็ดเอามามัดเมียเลยเว้ยญาเบ็ดเอามามัดเมียไปเลยก็ซะว่าก็วงเล็บไปทุบไปวงเล็บไปทุบไป7 mah, 7 mah, Korea 6 mah, Malaysia 5 mah. Eh, 7 apa lagi? 7 apa? 7 apa ya? No, okay. Korea Maya dua apa ya? 7 apa? Ada si Maya di negara mana? Di negara di negara mana? Di Malaysia, Korea negara di negara mana? Di kau ni lepas first lawan lagi mungkin, no first lawan ni sampai kalau jadi sih. Di kau ni kalau bukan saya pun dia. Ha, Benet ada lagi. Chelen sabe ber, no, dah siap Chelen sabe kau ni beri bagai. Cuma tu, ni ane Malaysia cawan ni ya, Malaysia cawan itu dia tu pernah sih. Malaysia cawan, Malaysia cawan ni tu. No, ada cawan ni no, Malaysia cawan. Sana ni kau beri sih dia, Malaysia cawan ni tu. Sih dia sabe dia, kalau lu ni bayar cawan. Malaysia cawan, mana kau main tu? Mana kau? Oh. 要么困过这边，那么你想哪一场哪一场？要么困过吧。好的，这边混出了吧？要么那困那以后没过，那地铺也记录了高了呗。咱们就那叫做玻璃片，那么薄的。好威呀！看过你了没？听过，都干你了。我把咖啡机都干你了吧？要么。 好的，吃了个烤皮去呢，吃了来烤皮去呢。这里超多。看见啊，烤猪啊，两万五嘛。来天嘛，接下来俺俺都来班了。要不然哪里来过来？
ဒီမှာနိုင်လေးနိုင်ဆိုတော့ဗလေးဆောက်တယ်လေးတယ်ဒီမှာရေးနေတယ်လုံးနေတော့တယ်လေးကောင်းနိုင်ဆိုဒီမှာခေါ်နိုင်ရွယ်ဒီမှာရေးရတာဟိုပါကွမ်းမနဲ့ကိုယ်မဖတ်ပေးနိုင်သေးဘူးဗျာเนาะတောင်းပန်ပါလေဒါတော့တို့ရဲ့ဒါတိုင်းမော့ခေါ်လာတဲ့ခြေနေပေါ့ဗျာเนาะမလေးရှား6မှတ်ကိုရီးယား9မှတ်ပါလည်းကောင်းတယ်ဗျပေါ့လို့မရဘူးเนาะဆက်ဆက်ပဲဗျာနော်တို့ရဲ့အပေးမှုနဲ့အဲရန်ထိုးတွေရန်ထိုးတွေလာပြီThank you.
ီပဲရှိသေးတယ်ဟာမလေးရှားကောင်းတယ်လေခြေခွင်ခြေပြားကျွန်တော်လိုပဲဗျာနော်ဟာဆယ်သွားရေရောဂျပန်ကပြည်စီကန်တော့မှာဟုတ်တယ်ဒီစီရင်ဖိုင်နယ်ဒီနှစ်သိန်းနဲ့နိုင်ရသိန်းနဲ့တွေ့ရမယ်ပြန်တော့နိုင်ရသိန်းနဲ့မလေးနဲ့တောင်ကိုရီးယားနိုင်ရသိန်းနဲ့တွေ့ရပါမယ်ဟိုမှာအမတ်ကမြင်ရတယ်ဗျအော်ကျွန်တော်ညာဘက်တောက်ကိုကြည့်လိုက်ပါညာဘက်တောက်အပေါ်မှာအမတ်မြင်ရပါတယ်စက်တင်ဘာ10မှတ်ပါအမတ်မြင်ရပါတယ်ဗျပေါက်ပြီပေါ့ငါပေါက်နေပဲပန်းတာပုတ်ပြီအားနဲ့ကြမင်းနော်နည်းနည်းလေးချောက်လိုက်အားနဲ့ကကြောပြတော့ဒီချောက်မှုဘုံနဲ့ထိုးနေတော့ဒေသကငါတို့ဟိုကနဲ့လူနိုင်တဲ့တော့ဘုံတွေထိုးတယ်ဘကကွင်းတွေဖြစ်သွားတယ်အမကကတ်သွားတော့မထိုးရဘူးဘုံလေးတွေထိုးပြီးသွားတယ ကြရတော့အင်ရှင်နဲ့အင်ရှင်နဲ့ကိုင်းပဲဆိုအင်ရှင်ရအပိမှုကိုနားထောင်လိုက်အောင်ဗျာနော်ဒါတော့မလေးရှားလူတွေလည်းလာပါမယ်တဲ့မလေးရှားအနိုင်ရပြီတော့ပါတယ်ဟိုဘက်ဖြီးစီတော့ဘွဲကိုခဏပြပြီမှာဖြီးစီတော့ဘွဲအပီစီတော့ကွာအာအလာကဂျပန်နဲ့တောင်ကိုရီးယားနဲ့အပေါင်းပေါင်းမတော်မနေဂျပန်နဲ့ထိုင်းနဲ့အာပီစီတော့ကွာအပီစီတော့ကွာ
မယ်။ဟုတ်ပါဘူး။ဒီနေ့ကဘာမှမဟုတ်ဘူး။ဒီနေ့ပြေးရအောင်။ဘူတော်မရပါသေးဘူးမို့။မြင်တာပြောဘူတော်မရပါသေးဘူး။ဒါရယ်။ဆက်ကြည့်ပါဦး။ဒါကဘူတော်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 ကမဟုတ်ရဲ့မလေးဘွဲစရာမလေးရှားဘွဲပါအဲ့ဒါမလေးရှားဘွဲဒါမလေးရှားဘွဲအဲဘက်ကတော့မြန်မာကအများကြီးတာတယ်အများကြီးတာလို့ပြောလို့ရပါတော့ဒီကောင်တွေကအဝင်ပဲများအဝင်ပဲလာတာပေါ့ဗျာပြောမယ်ဆိုတော့ဒီဘက်ကအများကြီးတာလို့တွတ်လို့ရတယ်ဝင်ကြည့်ပြတော့ကျွန်တော်မသိဘူးဗျဝင်ကြည့်တယ်မလို့ကိုဝင်ကြည့်ပြတော့သိလား15ချက်တယ်ဗျ15ချက်တယ်အတူလိုင်းတူလိုင်းကန်လာခြေတော့ခောက်သွားပြီဗျာနော်ဖိုင်တာခြေတော့ခောက်သွားပါလေနှစ်ယောက်လုံးခြေတော့ခောက်သွားတယ်နှစ်ယောက်လုံးစုံတာဗျာမြန်မာနဲ့စီမီနဲ့တွေ့မှာဟုတ်တယ်ဗျမလေးနဲ့မြန်မာနဲ့တွေ့ရင်ကြည်ကောင်းပြီဗျမလေးရတဲ့ကြောင်သားတွေကဆက်လာတယ်ဗျအာဖီခိုင်းတာဟုတ်တယ်ဆက်တယ်ဗျဟောပြီဟောပြီလားဗောကျွန်တော်ကြပြလဲမလီကကျွန်တော်လိုပါပဲဆိုတော့နော်အာကိုရီးယားတော့ဂျပန်တော့ဟုတ်တယ်ဂျပန်တော့မှာဟိုဘက်ကဟိုဟောက်တားသွားတယ်ထိုင်းအောင်တားနေတယ်ဂျပန်တော့မှာကြောပတော့မလွယ်ဘူးဖြစ်နေတယ်ကြောပတော့မလွယ်ဘူးဖြစ်နေတယ်တူပတော့တူပတော့ဟိုဘက်ကထိုင်းရတယ်မလွယ်ဘူးဖြစ်နေတယ်ဟိုဘက်ကလည်းထိုင်းရတယ်ပွဲကောင်းတယ်ဂျပန်ခုနမှထိုင်းရ၄မှတ်ပါဗျာနော်ပြီးစတိုင်ပဲနေရအချင်းစီရတိုင်မကဘူးအော်နေရတိုင်ပါဟိုဖိုက်တာတိုင်ပါနော်ဖိုက်တာတိုင်ပါအားသူခါမဲ့ပေါ့ခါမဲ့ပေါ့
ပြလို့မြောက်ရတော့တယ်မလေးရှားပွဲလည်းကောင်းတယ်မလေးရှားလည်းဖူအောင်ထိုင်းရလည်း5 7ထိုင်းရ5မှတ်ဂျပန်9မှတ်ပြောပါရဲ့ဒူဘရောမှာတိုင်ပတ်နေ။ကဲအမကူတို့ challenge ခေါ်တော့ဒီဘက်ကိုပြပြောင်းပြရမယ်။အာပီစီရောပီစီရောထိုင်းပီစီရောထိုင်းပါတယ်ဗျာတော့ကြပါလေတဲ့မလေးရှား5မှတ်ဖိုက်ဖို့ပါမလေးရှား5မှတ်တောင်ကိုရီးယား4မှတ်ပါဟုတ်ပါအမကတော့ဟာဝေကံပြည်ပြီအလုံးရတော့တကယ်စမ်းပြီဟောနေချောက်နေကဲမကတော့အမကတော့မလေးရှား9မှတ်တောင်ကိုရီးယား6မှတ်ပါဆော့ကိုရီးယားဆရာလာချင်း
把人扶走吗？过天了把人扶走。不容易啊，不容易。那不也叫我就先讲，别讲不容易，别讲我不容易。对的，你看他给他不容易，你来，别讲我不容易。比较多，可以，他不容易，不容易。风花没洗掉过，冷就冷掉了没有？风花洗完冷了呀？啊，不他妈就那风花里看那东西嘛，冷不掉的。มากไอ้อ้อบ่ครับเนี่ยเอ้ยป้าซอยเนี่ยตองโหเดียวอาเป้ได้มาดิเดี๋ยวป่ะตรุตรุซะเลยลานจองนี่ไม่มีท่าตะกะตรุตรุตรุก็ไม่บอกป้าไม่บอกกูซะก็ไม่บอกไม่ปี้เลยเดียวด้วยเลยเดียวကျွန်တော်ကတော့တောင်ကိုရီးယားဖန်ပါဗျာနော်တောင်ကိုရီးယားမှာကျွန်တော်ကောင်းပါလေဟိုပါရှိတယ်ဗျာလီစာရှိပါတယ်အဲ့လေတကယ်ချနေရတယ်ဘာတော့လဲသူတို့မြန်မာနဲ့ကြံပြီးတော့မာနဲ့လေပါဂျပန်နဲ့လေသရဝမကန်နေဦးတယ်နဲ့ဘာတော့ရပါလဲမလေးရှားအပေါ့မလေးရှားမဟုတ်ပါလားမလေးလို့နေဟုတ်ခါလေကျွန်တော်ကြည့်လိုက်ဖိလစ်ပိုင်းဖိလစ်ပိုင်းမလားဖိလစ်ပိုင်းမလားဖိလစ်ပိုင်းဒီလိုနေရမဟုတ်လားမကြည့်ရသေးဘူးဘာသာတော့နောက်တော့နောက်တော့ဝါဝါကြီးလေကွာနောက်တော့ဝါရပြရပါတယ်ဒီလိုဒီကနေ့ပြည်ပါနောက်ပြရတော့ပြည်ပလေးရှားရဲ့ပိုက်တက်ထိုးပလိုက်ချိန်ကြတော့ပိုက်တက်ထိုးပိုက်တက်ထိုးမပြူအလွယ်ကြီးကန်တာပါတော့ကဟာအလီးပဲကွာဟာပရောဂရမ်မိတယ်ဗျာနော်ဘယ်ပရောဂရမ်မိပါလဲဘယ်ပရောဂရမ်ဘယ်ပရောဂရမ်မိသွားတယ်ဗျာနော်ကျွန်တော်ကတော့တောင်ကိုရီးယားဖန်ပါပါခင်ဗျာเนาะဘယ်ပရိုဂရမ်ပြီးတော့ပါလဲဒီကဒီသမားတော့ရိုးရအောင်ဟုတ်တယ်ဒီသမားရိုးတာဟုတ်ပြီဒီကနေပြရတယ်တကယ်ရဟုတ်တယ်ကိုရီးယားထနေပြီကိုရီးယားနိုင်မှဖြစ်မယ်ဗျာสารังเอยโลอะไรโดฮ่าเย็ดโทล่ะปอกบีฮะล่ะฮ่าอลุก้องเลยเปียเนาะมะเลไฟท์อ่ะอลุก้องเลยเปียอ่ะเปียมาก้องเลยฮะ
ော့နိုင်သွားပြီเนาะထိုင်းကတော့ CB တက်သွားပါပြီအော်ပြောင်းလာပြမြင်လားပြောင်းလာပြောင်းလာဒီမြန်မာစီမီပွဲရှိတယ်ဗျာစီမီပွဲရှိတယ်ဒါတော့တကယ်တစ်ချက်ကမဲ့ကန်နေပွဲဗျာတောင်ကိုရီးယား11မလေးရှား9ပါခင်ဗျာ9ပါကြီးခင်ဗျာဆိတ်ထားလိုက်ကွာစားပဲလေပေါက်ပိုက်ထောက်လေးပေါက်အဲ့ဒါသုံးပွဲကြည့်ရမှာအနည်းဆုံးတော့ပိုက်ထောက်လေးပေါက်ပေါက်ပြီးပေါက်ပြီးပေါက်ပြီးကန်နာကောင်းတယ်ဗျာနော်အပေါ်ကနေလက်ရအောင်ချိန်တယ်ဗျာထားပြီးတော့ဒီခုနလေးဆက်ဟုတ်တယ်ကျွန်တော်ဝယ်ထားလိုက်တာတရားတော့မကြည့်ပါဘူးခဏနေပေးထားပြီဒီနားတော့တော်တော်လေးဆက်တော့ပထမတော့ဒီနားရဲ့ဘာပစ်ကြည့်တာလဲခဏနေလေးတော့ချိုးတယ်ပေါက်သွားတယ်ကွာဘာလို့မိုးလိုက်တာလဲကွာဘာလို့ငုံလိုက်တာလဲလို့အယူရဒီကနေ့ဆက်ပဲဖန်တာကြောက်ပောက်ပြီပေါ့ဖိုက်တာမှဝါရီဝင်သွားရင်ပြနေပြန်တော့ကိုရီးယားလေWhat?
稍微包，明白不？你弄白炒了，你包了瓜，古里亚讲的白炒的。不过那个课都是。那老板买的，买的那老板。แกดีแล้วก็พยาตะจามาลูกไปเนี่ยก็ไปเนี่ยโทรจับเลยกว่าเฉิงจาแล้วไปเนี่ยโทรมีตัวก้องน่ะกว่าไอ้ลงจาเลยတော့ပြည်ဒီရချမှာအဲ့တော့ပြည်ဒီဒီပါရချအောင်ဟမ်ဟုတ်တယ်ကိုဒီရောဆက်မနာမကိကိုဒီရောပါအမကညာဘက်တောင်းမှာကြည့်လိုက်ရကိုညာဘက်တောင်းမှာကိုဒီရောကန်လာတဲ့ချစ်ကြည့်လိုက်ပါနော်ကိုရီးယားကန်လာတဲ့ချစ်ကြည့်လိုက်ပါရက်ဆက်တယ်ဗျကျွန်တော်တို့တရုတ်ကြီးကန်လာကြည့်နေတဲ့အချိန်မှာဗျာနော်โอ้ဆက်တယ်လို့ပြောမင်းကလည်းမပြီးတယ်ကဆက်ကြည့်ရောပါဗျဆားမတူပါရစ်လိုက်ကွာရစ်လိုက်ကွာပိုက်ချောင်းလေးပေါက်ကွာမရစ်တော့ပိုက်ချောင်းလေးပေါက်ပြစ်ပေါက်ကိုရစ်လိုက်အေးမတူတူမဟုတ်တော့ဘူးအာပြီးသွားပြီ။ဟာဝင်လေတို့တော့မပြီ။ပါပြီ။ဝေးကြောကြီးမှန်တာဗျာနော်။ကြောကြီးပါ။ကဲဗျာကိုရီးယားနိုင်ကျင်တာပါခင်ဗျာနော်။ကြောကြီးကိုမှန်တာပါ။ချဲတဲ့ကြည့်မယ်ဖြစ်တာပဲ။ဒီနေ့တင်းနဲ့နိုင်နေတဲ့နဲ့ကျွန်တော်တို့ CB တွေ့မှာပါကဲ challenge ခေါ်တော့ပါဗျာနော် challenge ခေါ်တော့ပါတယ် bro game ကိုလက်ထိမထိအဲ့ challenge ပြင်ရမှာပါမင်းကလောင်းပါကိုရီးယားရမှာကွာအဲ့ရမလေးရမှာအမခေါ်ပြီခေါ်ပြီမလို့လေခေါ်ပြီလေဒါကကိုအဲ့လိုလုပ်လို့မရဘူးခေါ်ပြီဘာ join နေမှုလဲဘာလို့လဲဘရိုကင်မိတာကြည့်လို့မရဘူးဆိုတော့ငါတို့ကကြတော့ဒါတို့ရရတယ်ဘယ်လိုလုပ်ရလဲဘရိုကင်တို့တလိုက်ဘူးလားတို့ကဘရိုကင်ကြော်တာမကြော်တာပဲကြည့်ရတယ်ကန်နာကြည့်လိုက်မယ်မတင်တဲ့အခုကန်နာကြီးကြည့်လိုက်ရယ်ကဲ50 50ပါ။အေးမင်းကပိုက်ထိုးပလိုက်တော့ပိုက်ထိုးမဟုတ်ဝေးထိုးတော့ပိုက်ထိုးမဟုတ်ဝေးထိုး။
ဒါအပွားကန်ဟေးကိုရီးယားနိုင်ပါတယ်အကသုံးပွဲကြည့်ရမယ်ခင်ဗျသုံးပွဲကြည့်ရပါမယ်ကဲဒီမှာဒါတော့တောင်ကိုရီးယားအားပေးနေတဲ့သူလေးပါအော်ကိုရီးယားအားပေးရတယ်ကျွန်တော်ပြပေးမယ်ကိုတို့ပိတ်သက်တွေကိုကျွန်တော်တစ်ခုပြပေးမယ်ဝေးရဝေးရလူကြီးလာတော့အဲ့ဘက်တောင်မှာရှိတယ်ဒီစားလေးလားအားမကြီးချစ်စရာလေးလားပြင်တဲ့កောင်ပါလေးချစ်စရာလေးတို့កောင်ပါလေးလေဟိုកောင်နေမရှိတော့ဘူးအရှိကြီးကောင်နေအားမပြင်တဲ့កောင်ပါလေးရှိတယ်အားလက်ခုတ်လေးတီးနေချစ်စရာလေးအပြင်ပါဆိုချစ်စရာလေးဒီမှာကျွန်တော်កောင်ပါလေးဒါလည်းချစ်အင်းရកောင်ပါလေးတော့တတိယသွားတယ်ဒီကောင်ပါလေးတဲလေးပြီးပါသေးတယ်တော့နေပါတော့လေးပဲဒီမကောင်ကမင်းတော့ပြင်ကြပါလေကျော်ကြီးကအိမ်သာလည်းဝင်တာများလို့ပါတဲ့သူချင်းတော့မကတာများတော့ဒီချင်းတော့လည်းမအားမထက်တာသူအပြင်အားတွေပဲကားထည့်တယ်ဒီကြီးကအဲကြောင့်အဲ့လိုဖြစ်သွားတာပါကိုမင်းကကိုသေးကိုကန်လိုက်ပါလေပြောတာကိုမင်းကလေပဲမြန်မာနိုင်ငံမှာလေကြီးသမားကိုမင်းပဲကဲခဏနေနောက်တော့ဗဒမီနဲ့ကြံနေတယ်သူတို့ကတမီးနဲ့ပဲအချိန်ပေးတာပြတမီးနဲ့ပြင်တာနောက်ဆုံးပွဲချင်းစရာလေးကကျွန်တော်ဒါပြီးရင်မြန်မာပွဲလာမှာမြန်မာတို့အဖြစ်မလေးသူလေးတွေမတွေ့ဘူးပြမလေးသူကအလဲပြလို့မရဘူးမလေးသူလေးတွေပြပြီးလို့မရဘူးမလေးသူကကျွန်တော်သေးကြီးတယ်လာလည်းမလာဘူးငါလည်းမလာဘူးသေးလည်းကြီးတယ်အားပေးနေပါလေဟုတ်ကဲ့ပါဘောကတော့ဘီယန်နာကိုပြခံကြဟုတ်တယ်ဒီလိုလေအင်လိုရောက်တော့တက်အောင်ဟုတ်တယ်အင်လိုတော်တော်လောက်အောင်ဒီတော့ပေါ့တို့ကဒီရည်နေတယ်ချောက်ချင်းနေချောက်ကဆင်းပြီးပါလေခုကချောသွားတာအဲ့လေလုံးကကျွန်တော်ချောစီချောက်ခောက်တာဘလို့ခောက်လို့ခောက်တာနေအလုံးစည်းနေရတယ်တဲ့ဟုတ်လေဝင်ကြီးပေးရတယ်ဝင်ကြီး15ချက်15ချက်ဆို8000 8000 12000 ပေါ့ဒီမှာကို12000ပေါ့ဒါဘာကျဆိုတာ900ရနေပြီပေါ့ညချက်တာ900ရတဲ့ညချင်းနိုင်ဒီ15ချက်ပါတယ်မြန်မာပွဲပြီးတဲ့အတွက်ပေါ့ပတိပါပဲဂျိုဟိုကဲစတော့မယ်ဗျာညာဘက်ထောက်မှကြည့်ပါဗျာတော့အမှတ်ကတော့ညာဘက်ထောက်မှမြင်ရပါတယ်လာအော်ပါမလေးစားပြထိုးရတယ်ဗျမလေးစားပြထိုးရစားပြထိုးရနေနေကြအမှန်တမ်းပြောနေနေပလုံးတလုံးဖြီးသွားလာနေနေကဲမလေးစားပြဆောရတဲ့တလုံးပေါက်တယ်ဗျဒီဘွားတော့အမှတ်ပြမဲ့ပုံစံကြီးကဒီတိုင်းသွားရတော့ဘောမနဲ့ဘောမနဲ့ငါကောင်းကြီးထုတ်ပြလာတယ်ဘယ်လိုကံလာကောင်းရလားအာပြန်ရပြီဒီမှာပဲမြန်မာ6နိုင်ဆိုတိုင်းနေပုံနေပြာတိနေအပေါ်ကတီးနေအပေါ်ကအမဲတွေရှိတယ်အမဲတွေကတီးအာမလေးရှားဟိုလိုကြမလေးရှားအားပြီးတဲ့ပြိတ္တာတွေတိုင်းနေကဘယ်နေလဲ။ဗျာတိုင်းနေမတီးသေးဘူးကိုကျွန်တော်တို့မပြောသေးဘူး။2 2လက်ပါပိုက်တက်ထုတ်ပြလိုက်ကွာဒီလေးဒီလေးရေဒီလေးပိုက်တက်ထုတ်ပြန်သွားပြီကြာတယ်ကြာတယ်ဘာလက်လက်ထောင်းမင်းကြာတယ်ငါတို့ကကိုရီးယားကွာကိုရီးယားကလေးစားဟာကောင်မလေးကကိုရီးယားမှာနေတာဆိုကောင်မလေးကဂျင်းနီဂျင်းနီတို့ကိုရီးယားကစားတယ်ချက်ကလေးလိုက်ချက်ကလေးပါဗျာအားကြီးကဲ1 2ပါပိုက်ထောက်ကြီးပြန်ပေါက်ကွာသားလေးပိုက်ထောက်ကြီးပြန်ပေါက်ဟုတ်တယ်မလေးဖိုက်တယ်လေဖန်ချင်အားနဲ့ပေါက်ပြီဟောပေါက်ပြီလို့ထွက်လိုက်တာလေ
ာညာလိုက်မထိုးမိသွားပြီအကောင်းလိုက်တော့ကွာငါတို့မိပြီးတော့တွက်လိုက်ပြီအဲမိမင်းတို့ကဲတဲ့ပုံပေါ်ဟိုကောအုံတော့ပါမင်းတို့လည်းသူဒီလာမိလို့ငါလည်းကဲကဲမိသုံးပေါက်တော့မင်းတို့ကဘာလဲဟိုအမကလည်းပေါ်လို့မင်းတို့ကဲတဲ့ကတည်းကအလုံးနဲ့မိတော့ဘာအလုံးမှအဝဲလုံးတစ်လုံးမှမလွတ်တဲ့ကောင်ပြတော့မင်းကောမိလိုက်ဟာမှာတော့ဘုံမီတဲ့ဂျပန်ကောင်နေပြီးဂျင်းဂျင်းနေဒီကောင်ပေါင်အားတန်လာပြီးတော့ဖမ်းကျင်းကြောက်နေရပြီလားကြောက်ကြောက်နဲ့စော့နေရတယ်လို့ဗလီကကောင်နေကြောက်ကြောက်နဲ့စော့နေရတယ拜託你喔 way black 喔 way black way 拜託 way 啊內外ချင်းမှန်တော့ကြာနာအောင်လို့ပြောမှာချင်းမှန်တာ6တော့မှန်တာမဟုတ်ဘူးခေါင်းမှန်မောင်တစ်ချင်တာမောင်တစ်ချင်တာကိုမမလေးကတလုံးနဲ့မြည်တယ看路苗拍到那样从那条条马杆扫的我都那样去的掉面这样心里给了我就不要拍他们拍了就我都管看到了我这个拿了一点我这个不要ပြတ်သွားရတော့ကိုရီးယားဒီပွဲကတော့မဖြစ်နိုင်တော့ဘူးလို့ပဲပြောတော့မယ်ဒီလေရေတုံးထဲနေတယ
啊。变的呀，变米，变的没有米啊，变米。他们就讲人家变了，我们哪里？啊，叫那表姐。变了很有意思的。有哦，看那个米啊。搞那家了。搞那家没得。那老面呢？面来面的，没烂都面了，龙龙我们烂都面，搞么的对。你那是弄哎呀，弄这弄那个。老跟那讲么的，老跟那个面来的。外套给抱来吧。我干保洁的。我那个那到一点破破的，我操！哪都干那地方的，哎，那个那嗡嗡的。
ေါ်တာတော့ဘောတော့လည်းဟုတ်တယ်နိုင်တယ်တင်းတဲ့ဂျာနေခိုင်အောင်ရမလေးနိုင်6နိုင်မှာမြန်မာနဲ့မလေးနဲ့စီမိပါဗျာเนาะတန်းအောင်တွဲပါတော့တွဲရတော့ခဏနေစပါတော့ပဲဗျာ